Ready? Go. အားလုံးမင်္ဂလာပါဗျာကျွန်တော်ဒီမှာကျန်နေတဲ့ဘုတ်ကြီးဆိုမှုတို့အဲ့တော့ဒီကလက်စားတဲ့ကျွန်တော်ကြုံလုံးစုံလုံးပေါ့နော်ကျွန်တော်ဒီမဲ့ဂီတာအကြောင်းပြောပြမယ်အယောင်လေးရယ်လှပနော်အယောင်လေးရယ်လှပတဲ့ထူးဆန်းတယ်အဲ့တော့ဒစိတ်ကလည်းကျွန်တော်ဒီမှာ EQ ဆိုရင်ကျွန်တော် Sigma ဒစိတ်ကိုတုံထားတယ် Sigma pickup ကိုတုံထားတယ်ပေါ့နော်အဲ့တော့ခေါင်းကိုကြည့်လိုက်ကျွန်တော်ဒီမှာခေါင်းကလည်းကျွန်တော်ဒစိတ်က Dissent DID အဲ့ဆိုရင် OK နော်ကျွန်တော်စီမာအခွဲပေါ့စီမာဂီတာလေးကောင်းတယ်အယောင်လေးကလည်းထူးခြားဆန်းပြတယ်ပေါ့ဟုတ်ပြီဂီတာလေးမှထူးခြားပြီးအယောင်လာတာပေါ့ဒီဘက်တကယ်ဆိုဖက်ဒီဘက်လေးရဲ့ EP အယောင်လေးကလည်းလှပတယ်တစ်ချက်မေးဆက်ပြီးတော့ဘယ်လိုပါဟာဘယ်လိုမှနေပါလဲဆရာနဲ့လုံးဝတမိကျော်ကနေမှဆုံးပြရပါတော့ပထမပထမဦးဆုံးရင်းဖို့တွေ့ဖို့ဆုံးရတာပေါ့ Okay အဲ့တော့ကျွန်တော်ကြုံလုံးဆုံးလုံးလေးပေါ့နော်အဲ့တော့ဒီနေ့လေးတစ်ခုကြည့်ဆိုမယ်အဲ့တော့ဆုံးမခြင်းလေးကခြင်းကောင်းဆိုတာကျွန်တော်ကိုတွေ့ပေါ့ကျွန်တော်တင်းရေးတီးဆိုဆရာဆန်ပြီးရေးဆက်ထားတော့ကိုတွေ့ခြင်းအဲ့တော့ကျွန်တော်ဒီမှာလူတွေမှာလောဘတွေဒေါသတွေမောဟတွေနဲ့ဒီတိုင်းသိရှင်ရတာအဲ့တည်းမှာကျွန်တော်လောဘဆိုတာပါလဲကျွန်တော်ဒီမှာနောက်နေ့ဘယ်လိုဖြစ်မလဲအဲ့တော့လောဘဆိုတာဒီလိုပေါ့နော်ကျွန်တော်ကော်ပီတစ်ခုရောင်းရင်200မျက်ရင်400မျက်ရှင်လေး600မျက်ရှင်လေးဒါလူတဘာဝပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်နောက်နေ့အတွက်ဘယ်လိုလုပ်မလဲဘယ်လိုကိုင်မလဲပြင်ဆင်ထားပေါ်ကြလဲကျွန်တော်တို့ဒီလက်ဖြံလေးကိုမပိုင်ဆိုင်ဘူးကျွန်တော်အချိန်မီကျွန်တော်ရဲ့အသက်ဒီဝိညာဉ်လေးဒီမျက်စိကျွန်တော်ရဲ့အသက်ကလေမျက်စိတမိတ်တစ်တစ်ပြက်အတွင်းမှာပျောက်ွယ်သွားနိုင်တယ်ပေါ့နော်နောက်နေ့ဒီဟိုမပိုင်ဆိုင်ဘူးအဲအဲ့ဒီတစ်ချက်ပေါ့ဒါဆိုရင်ဒီဆရာဆန်ပြည့်တယ်ဒါဆရာဆန်ပြည့်ကိုတိုင်းကျွန်တော်မလေးရှားခက်တစ်ခုသွားရင်လည်းခက်မှာတစ်ချင်းဆိုမယ်ချင်းမပွဲရှိတယ်ဆိုပြီးသွားတာကျွန်တော်အဲ့မှာတစ်ချင်းမဆိုနိုင်ဘူးပေါ့ပြင်းထန်ချတာဘယ်ရောအဲ့လိုဖြားပြီးတော့ဒါသူ့ရဲ့သချင်းလေးကိုရေးဆက်ထားတာပေါ့နော်အေးရေးပြီးတော့ကျွန်တော်ဒီမှာသူ့ရဲ့သချင်းခေါင်းစရာလည်းပေးလိုက်ပူတွေ့သူကတကယ်ကိုပူတွေ့ပေါ့နော်အဲ့ဒီသချင်းလေးကိုကျွန်တော်လုံးလုံးဆိုမယ်ကျွန်တော်အကြည့်ဟုတ်ကဲ့နော်ကျွန်တော်လည်းအတီးကောင်းလို့ထိတာမဟုတ်ဘူးလုံလုံအောင်လည်းဆိုကောင်းလို့ဆိုတာမျိုးမဟုတ်ဘူးဒါပေမဲ့ဒီသချင်းခေါင်းစရာလည်းကောင်းတယ်အဲ့တော့ကျွန်တော်ဒီမှာလူတွေအားလုံးဆင်ခြင်နိုင်ဖို့ပေါ့နော်အဲ့ဒီသချင်းလေးတစ်ချက်နားအောင်ပြီပေါ့နော်
Hello， 今天就买了。